ပါကက်မှာပြီးခဲ့တဲ့ရပ်ပိုင်းကလူတရာကျော်တည်ဆုံခဲ့တဲ့မြေစာပုံပြိုကျမှုဖြစ်ပွားခဲ့ပြီးနောက်ဂျပန်သာချပြီးနောက်ထပ်မြေစာပုံပြိုကျမှုတစ်ခုနိုဝင်ဘာလ28ရက်နေ့ကဖြစ်ပွားခဲ့ပါတယ်။ နိုဝင်ဘာလ28ရက်နေ့နနက်9:55မိနစ်ဝန်းကျင်ကဖြစ်ပွားခဲ့တဲ့မြေစာပုံပြိုကျမှုမှာတော့လူတအူးတည်ဆုံခဲ့ပါတယ်။ ဖားကန်မြို့နယ်နတ်မော်ကျေးရွာအုပ်စုကအေဗာဝင်နာကုမ္ပဏီရဲ့ပေ40ကျော်55ပင်နေပါရှိတဲ့စွန့်ပစ်မြေစာပုံပြိုကျခဲ့တာဖြစ်ပါတယ်။အဲ့ဒီမြေစာပုံမှာရေမစေးကြောက်ရှာဖွေနေတဲ့အမျိုးသား၄ဦးတွေကတအူးတည်ဆုံခဲ့တာဖြစ်ပြီးကျန်တဲ့၃ဦးကတော့ထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ဘူးလို့ဖားကန်မြို့မှရဲစခန်းရဲ့စခန်းမှုဖြစ်သူဒူရဲမှုနိုင်ဝင်းကပြောပါတယ်။ဒါအပြင် ဖားကန်ဒေတာအတွင်းတရားမဝင်ကြောက်ရှာဖွေမှုတွေကြောင့်မြေစာပုံတွေမှာအန္တရာယ်ရှိနိုင်တဲ့အခြေအနေတွေကိုဒူရဲမှုနိုင်ဝင်းကအခုလိုပြောပါတယ်။ဟောဖားကန်ကမြေစာပုံဆိုတာကျွန်တော်ပေး၄၀လောက်ပဲရှိတယ်။အဲ့၄၀လောက်ဆိုတော့အဲ့ဘာဝင်တာလုပ်ကွက်ဟိုနတ်မော်ပေါ့နော်နတ်မော်နတ်မော်ပေါ့။အဲ့ဒီဘုံကမှအဲ့ဒီရေမစေးသမားတယောက်ကအဲ့ဒီအောက်မှာလုပ်နေတော့မှာဘုရားမြေကပြုံပြီးတော့ပ
ပြောကြလာပြန်မှာပါပါအဲ့ဒါကျွန်တော်တို့တုံးရောက်တော့တန်ရမရပါဘူးလူဝင်မလာ 28ရက်နေ့မှာဖြစ်ပွားခဲ့တဲ့မြေစာပုံပြိုကျမှုကတအူးတေဆုံးခဲ့တဲ့ဖြစ်စဉ်ကိုတော့ဖားကဲမျိုးမှရဲစခန်းမှာတေမှုတေခင်အမှတ်စဉ်86ခဲ့ပါတယ်ပြီးခဲ့တဲ့နိုဝင်မလာ 22ရက်နေ့ကလည်းဖားကဲမျိုးနယ်လုံခင်းကျေးရွာအုပ်စုနဲ့စိတ်ငူကျေးရွာအုပ်စုအကြားစံခတ်ကူးကျေးရွာအပိုင်မှာရှိတဲ့ပေတထ